ကျွန်တော်ကမချစ်ရဘဲနဲ့လည်းနေနိုင်တယ်ဆိုတော့လူမျိုးတစ်မျိုးပါမချစ်တတ်တာမဟုတ်ဘူးချစ်တတ်တယ်ချစ်ချင်းမေတ္တာကိုလည်းအယုံကြည်ရှိတယ်ဒါပေမဲ့တစ်စုံကြောင်းကိုမချစ်ရလည်းဖြစ်တယ်ကျွန်တော်အတွက်အချစ်မခံရလည်းရတယ်ဆိုတော့မျိုးရေးစားမရှိလို့တယောက်တည်းနေရတာလည်းအဆင်ပြေသေးတယ်အထီးကျန်လုံးလေးဖြစ်တယ်လို့လည်းမခံစားမိပြန်ဘူးအချစ်မရှိမနေနိုင်မထိုင်နိုင်ဖြစ်တဲ့ type ကကျွန်တော်မဟုတ်ခဲ့ဘူးရေးစားရှိတဲ့သူတွေ romantic ဆန်တဲ့အချိန်လေးကိုကျွန်တော်သဘောချမိပါတယ်အားကျမိပါတယ်ဒါပေမဲ့ခဏလေးပါပဲပြီးရင်ကိုဘွားနဲ့ကိုအသားကျသွားရောကျွန်တော်ချစ်ခဲ့ဘူးပါတယ်ရေးစားလည်းထားခဲ့ဘူးတယ်ဒါပေမဲ့အရန်ကြီး serious မဖြစ်ခဲ့ဘူးကိုဘွားနဲ့ကိုအဆင်ပြေနေတာပါပဲအသက်တွေကြီးလာလဲအရန်ကြီးချစ်သူရေးစားကိုတောင်းတနေတာမျိုးမဟုတ်ပြန်ဘူးဘဝမှာတစ်ခါတော့ချစ်ဘူးချစ်ချင်တယ်ချစ်ဘူးချစ်ချင်တဲ့စိတ်လည်းရှိတယ်ဒါပေမဲ့ရိုးရိုးမှုချစ်တော့မဖြစ်သေးဘူးရိုးရိုးမှုဖြစ်ရမဲ့သူမတွေ့သေးတော့လည်းဖြစ်ကောင်းဖြစ်နိုင်မှာပါဒါဆိုနေစရာမိခွန်းတစ်ခုရှိတယ်မင်းကအချစ်မရှိပဲနေနိုင်သွားပြီလားဆိုတဲ့မိခွန်းမဟုတ်ပါဘူးမနေနိုင်ပါဘူးကျွန်တော်လည်းဘဝမှာလူတစ်ယောက်ကိုနဲ့သလုံးချစ်သွားကြည့်အောင်ပါကျွန်တော်မျက်နှာရတဲ့လူတွေ့လာရင်အစွမ်းကုန်ချစ်ပေးမှာပါဒါပေမဲ့အခုတော့ရေးစားမရှိရင်ရေးစားမရှိရင်မဖြစ်ပါဘူးဆိုတဲ့အထဲမှာကျွန်တော်မပါသေးပါဘူးတယောက်တည်းနေရတာကိုပဲသဘောကျနေပါတယ်ကျေးဇူးပါ peace